भावे के ब्याह बड़माची सीधे आ खेला रहना बड़माची बंदा सो में आ प्यामाने दूधाई ठाई लोए मेरे से जो आई नो आया ไอ้โอ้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 ไอ้โ
Hrvati! Let me do my mamino! Lowe Johnny! Ayo! Tore! Ayo! Tore! Vede se Joe Magda, Jay va, ayo! Tore! Tore! Namia Toma, Joe Mamino! Lowe Johnny, Lowe Johnny! Ayo! So me on Yamane! Utai, Taino ye boy, ayo! Ayo! Ayo, cut it, not do it! Light it, light on it! Ayo, ayo, ayo! Yat, yat de ta, kicha jita! Ngan na ngan nari, pelo do it, do it, Ayo! Ayo! Parale, palomle, palomle! Yat, yat era! Paramachi magda! Ayo! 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 Lighting na! Ayo, dore, chode, ayo, ye dwe nai dhri thano, go phalo thane dhri thane, nowe jori, ayo, chode, phalo mle chile, yad, tu phalo thane dwa chita, nowe jori, ayo, Pane, balom le jina. Tu balom le jina. Dolo me a pesa wo lu de. Ayo. Jinya ya de ba le kada. Ayo. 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 Parama chi iso ba wi phida ya. Dunia ji sele yesai shibai tudaya anape amwini re chima pye. Yuazaye una tamine ronlaye makambula. Sanyo senyi dwe mi bi kwe. Una tamiru ye mwa. But we are many, I know. Ooh, yeah, ooh, yeah. Ooh, but all day, yet, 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 yet,
ေပဝေချင်းကပြောလာရင်တော့ခေရှင်းအောင်ဖြစ်ပါလေဒါပေမဲ့ဥယျာဉ်ထဲမှာချစ်တာကိုပဲအရေးထားတယ်ဆိုရုံစကားရှိပါတယ်ယောက်ျားမပါစေမိန်းမပါကတွင်နေကွယ်သာယာတော်ချစ်ကပါနာလောက်ပြီပေါ့နော်ပချင်နိုင်တော့ဆုံးအောင်ဆုံးခိုင်းမယ်ဟုတ်ကဲ့ဒုတိယချီအသည်ပြေလွတ်ပဲမြန်မာတို့ပါကြိုးများမယ်နော်အယောတို့ရဲတို့ရဲမယောတို့တို့နဲ့ရိုက်တယ်တို့တို့ပြီးရိုက်တယ်အယောပညာမျိုးစုံတွဲအောင်လုပ်ရမယ်နော်မြန်မာရောရလောဝဲပညာကိုဘယ်နိုင်ငံမှာထိမသိအောင်ပညာလေးပြလိုက်စမ်းခိုင်းဟောင်းအယောရောရလောဝဲပညာဘလို့ရှိလဲဆိုတော့အယောကျော်ရယ်ဘာလို့လဲမေးဘာလို့လဲပညာရေးပြိုင်မယ်အဲဩပညာပြိုင်မယ်ရောရလဝဲပညာနဲ့ထိုင်ပညာဝေထိုင်ရောပြိုင်မယ်အဲဩလူလူချင်းတော့ဘာလို့လဲကြည်လားမမတတိနော်အဲဩတို့ညမလဝဲပညာဟာအဲဩအယောဘာလို့ ਆ မလဲအယောအယောအယောတို့များမှာကြိုးများမယ်နော်တို့မယ်အယောတို့တို့မယ်တို့တို့မယ်ယောရာပညာကိုတို့တို့ဘာလို့မပြဘူးတန်တယ်ကြတယ်လားဘာလည်းမမရဘူးညများထုံးမှာကျိုးများမယ်တော့အေးရောအေးရောအေးရောကြတယ်လားအေးရောကြတယ်ကလာလေအေးရောဘာလို့လဲအေးရောတန်တမာတန်တမာနေကြည်သာကြည်သာအဲယောအဲယောကတဲ့ညာညာထုံးမှာကျိုးများမယ်နော်အဲယောဝယ်ပရဲအဲယောကြည့်တာကြည့်တာဘာပါခံရရလဲမဘူးနဲ့တို့တုံမယ်အဲယောအဲယောတို့မယ်ထုံးမကြုံမယ်တို့မယ်ရိုက်မယ်အဲယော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 အချီးပြီးဆုံးသွားလို့ဖြစ်ပါလားနော်တတရားချီတွေ့ဆက်လက်ရင်ဆိုင်ရှိပြိုင်တွန်းတဲ့အတွက်နှစ်မိနစ်အနာပေးအာမွေနေတဲ့ချိန်မှာဖြစ်ရွာသားရေတောင်ကလေးတစ်ခွင်မှာစိုက်ရတဲ့ရှင်ဝထုံးစက်ခင်းကိုကြည့်ရတော့ကြည့်ရအောင်Yeah.
ဆုံးသွားပြီဖြစ်ပါတယ်ခင်ဗျာသရုတ်တာကြီးဆက်လက်ရင်ဆိုင်ရှိပြနေရန်အတွက်
လဝဲကျော်နှူးဟာ2မိနစ်အနာပင်အားမွေးနေတဲ့အချိန်မှာဖြစ်ရွာစားဘိုးအောင်တဲ့ဆိုပူကောင်းမယ်နော်ရောင်းဖို့ကိုယ်လူချင်းကြည့်ပေမဲ့အသေးကတော့တို့ပါရဲ့ချစ်တဲ့မိန်းကလေးရင်အစွဲလမ်းကကြည့်လို့နေလူချင်းကြီးအသေးကတော့မခိုင်ပါရဲ့တွေ့ကွဲတွေ့ကွဲမိန်းကလေးကိုသနာပါကွယ်ဘောင်းနေကြနာရနာမကြောက်ပါနဲ့မိန်းကလေးရဲ့ဘောင်းနေမေးကိုချစ်တဲ့အားလုံးတို့ရင်ဆိုင်မယ်ဘောင်းနေကြနာရနာစိတ်မဆိုးပါနဲ့မိန်းကလေးရဲ့နေပေးကိုချစ်တဲ့အားလုံးရဲ့ရင်ဆိုင်ပဲကောင်းလေးကိုထီးတဲ့မိမရဲ့တကဲဘဝောင်းနေရတဲ့တို့ကိုတော့လာမစွာနဲ့ကိုတရားရဲ့တပုံနဲ့ကောင်းလေးကိုငါစီတားခဲ့ဘဝောင်းနေပေးကိုချစ်တဲ့အားလုံးရဲ့ရင်ဆိုင်ပဲဘဝောင်းနေကြနာရနာစိတ်ဆိုးပါနဲ့မိတ်ကလေးရဲ့ဘဝောင်းနေပေးကိုချစ်တဲ့ကောင်းလေးကိုမထီးနဲ့ဒီမိုက်ကြီးထက်ကဘူအောင်ဒီရဲ့သဲတို့ကိုတော့လောင်မစွာနဲ့ကိုတရားရဲ့တမောင်နဲ့ကောင်းလေးကိုငါစီထားခဲ့ကောင်းလေးကိုထီးနဲ့ဒီချာနာတော့ကောင်းမလေးကိုမထီးနဲ့ဆိုတာကိုမြင့်ဦးလေးသန်တဲ့တတိုင်းနဲ့ပဲခင်ဗျာအခုလူများဝိုင်းတော့ကရှင်းပြတဲ့နောက်ပိုင်းလေးချီမြောက်လူပဲအာဟာဟာဘာလုံးလဲဘာလုံးလဲဘာလုံးလဲသောမေအောင်မလုံးမလဲအော်အော်လုံးနဲ့သင်သာပြီးတော့ပါရတယ်ရတယ်လားအော်အော်အော်ဒီအောင်တို့လောကမြေအောင်ကြည့်ရမယ်အော်အော်ပါလို့မလဲကြည့်လေအယောအယောပါလို့မလဲကြည့်လာလေအယောရတဲ့တာအယောအယောသတိမြမထုံးမကြုံးမြမယ်အယောချီလာပြီနော်အယောအယောအယောဘာလုံးလဲဇောမင်းအောင်ဘာလုံးလဲအယောအဲ့အမှန်တွေပဲအဲ့အမှန်တွေပဲတို့ပဲတို့ပဲညာလိုလေးနဲ့ခက်နေတယ်ယူရီယာကိုထိုးရလိုလေးရဲ့ထိုးပါပါအဲယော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 
ာလို့မလဲကြည်လားဘာလို့မလဲသူဘာလို့မလဲကြည်လားသုံးမျိုးကြည်လားရတ်ရတ်တယ်သာလဲကြည်တော့ရောက်နေပြီနော်ဟဲ့ဟောကြည်လားကြည်လားဟဲ့ဟောထိုးလေဟဲ့ဟောဟဲ့ဟောຢ່າດໍເປັນລາວແລ້ວໂຕດໍເດໂຕດາໂຕດາເອົາໂຕດາຍ້າຍດາມາລົງແລ້ວຈີ້ເດມາລົງແລ້ວເພິ່ນບໍ່ດາອູຢ່າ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 ກົວມາເພິ່ນແນ່ກົວໂຕອາມາເລຈີ້ມຍປີສົງຕໍ່ໄປຜິດມາລະນະຍາລາວສົງຍິນຊາຍຊິນແດນດ້ວຍນະມະເນအနာပေအာမွေးနေတဲ့အချိန်မှာဖြင့်ယောဇာရဲ့ပမာဒီမာကျွန်တော်လက်ပွဲပွဲလုံးလုံးလောက်တဲ့နာကဘူကျော်အောင်ဆန်းရဲ့ကျေးဇူးပဲမဟုတ်လားဒါကြောင့်မို့သခင်အောင်ဆန်းဦးအောင်ဆန်းအောင်ဆန်းတဲ့ဟဲ့နဲ့ကျွန်တော်ရောင်းဖိုက်
မမတို့မမမကြုံရမယ်နော်အေးဆောမေအေးချွေတိုင်းနဲ့မင်းနဲ့တွေ့ရပြီတော့နောက်ဆုံးကြည့်အေးဘာလို့ဖက်တော်လာနေဖက်တော်ရင်မင်းနာနေရရတယ်လားအေးနောက်ဆုံးကြည့်နောက်ဆုံးကြည့်နော်ဖဲမနာနဲ့ဖဲမနာနဲ့ဖဲတာရဲ့မင်းနာမယ်ရရတယ်လားအယောသောမင်းအောင်နဲ့ထိုင်ထိုင်တို့ရဲ့နောက်ဆုံးကြည့်ပါခင်ဗျာအတွေ့အကြုံပညာရနေပေါ့ခင်ဗျာအယောအယောဘာလို့မလဲကြည်လားဘာလို့မလဲအယောဘာလို့မလဲသူကိုဘာလို့မလဲကြည်လားအဲအဲ့ဒါတွေထားဖို့လိုတယ်တွေထားဖို့လိုတယ်အဲ့ဟောနောက်ဆုံးကြည့်နောက်ဆုံးကြည့်အဲ့ဟောဟောဝင်ပူလိုက်ပြီခင်ဗျာဟောစောမရောဟဲ့ညမကိုဆောင်လဲစောမရောဘာလို့မလဲအဲ့ဟောဘာလုံးလဲမထီအောင်တာတွေမလုံးလဲဘာလုံးမလဲကြည်တာဟောမပါသေးလဲမထီအောင်တာတွေမလုံးလဲဟုတ်ပြီထိုးရတိုင်ရပြောရဆိုရနေပဲကျွန်တော်တို့ပူးထွက်တယ်ကြားပါခင်ဗျာဟုတ်ကဲ့ပထမအောင်ဆုံးကျွန်တော်တို့သူကျွန်တော်လက်ခံရရှိမှာပါလေပြီးတော့မှကြည်ကြရဲဟုတ်ကဲ့ပါခင်ဗျာဒီပြိုင်ပွဲရဲ့ဆုရှင်ကြီးကတော့ခုနကျွန်တော်ကြည်ညာထားသလိုပဲ BGF ဟာတတ်မဘုံဘူးပတ်သိဟိုနေကြသောတတ်ကိုကရဲ့ရရှိကခြေတဲ့ပွဲစဉ်ဖြစ်ပါလေခုခြေပြိုင်တဲ့ကျွန်တော်တို့မြန်မာနဲ့ထိုင်းစောမင်းအောင်နဲ့ဖူတိုင်းတို့ရဲ့ငါးကြီးစာချုပ်ပွဲမှာအလူးအလဲနဲ့ပူတော်ရရှိသွားကြပါလေခင်ဗျာဒီပြေပွဲရဲ့စုကိုဘုံဘူးပတ်သိရဲ့ကိုစားပြေပွဲချိမရင်းနဲ့တောင်ကလေးလက်ဖွဲ့အသေးသေးဘူးကပတိကိုမြင့်ဦးမှတယောက်ချင်းချင်းပေးပါရန်လေးသားစွာပန်ကြားပါလေကပတိဆိုတာတောင်ကလေးအသေးမှအကြီးဆုံးကိုဆိုလိုခြင်းဖြစ်ပါလေ